Hello, Craig Aventus အနံ့ရောရှိတာပေါ့ Craig Aventus ရနောက်ပြီးတော့ဒီ Craig Silver Mountain ပေါ့နော်ဒီနံ့လည်းရှိပါတယ်အခုနွေရာသီလည်းရောက်လာပြီဆိုတော့ဒီ Craig Silver Mountain ကိုတော်တော်လေးမေးကြတယ်သူ့အနံ့ကလည်းတော်တော်လေး fresh ဖြစ်တာပေါ့နော်သူ့ရဲ့အနံ့ကဒီ green ဖြစ်တယ်နောက်ပြီးတော့ citrus ဖြစ်တယ်နောက်ပြီးတော့ green tea လုပ်လေးလည်းပါတယ်ဆိုတော့တော်တော်လေးကိုfresh ဖြစ်ပြီးတော့နွေရာသီမှာသုံးမယ်ဆိုတော်တော်လေးလိုက်ဖက်တဲ့အနံ့လေးဖြစ်တယ်နောက်တစ်ခုကကျတော့အနံ့လေးကလည်းတော်တော်လေးဆွဲတယ်ပေါ့နော်အဲ့ခါကျအခုနောက်ပိုင်းမှာတော့ဒီအခုနွေရာသီရောက်လာတဲ့နောက်ပိုင်းမှာတော့ဒီ Craig Silver Mountain ကိုအမေးအများဆုံးဖြစ်ပါတယ်အဲ့တော့လိုအပ်တဲ့ပစ္စည်းလေးကတော့ Craig Aventus ရော Craig Silver Mountain ရော perfume oil ရဲ့နောက်ပြီးတော့ perfume base ရဲ့ဒီနှစ်မျိုးပဲလိုပါတယ်ဆိုတော့မိမိတို့အခုဒီ perfume oil ကလည်းဆက်ပြီးသား perfume base ကလည်း fixative တွေပါပြီးသားဆိုတော့တခြားကွာနေကိုထပ်ပြီးတော့ရောဆက်စရာလုံးဝမလိုပါဘူး ready to blend ပါဆိုတော့တကယ်လို့သက်စာဝယ်ယူရဆိုလို့ရှိရင်တော့မိမိတို့ကဒီရောဆက်နေ formula တွေကိုလည်းပြောပြပေးတယ်ပေါ့နော်နောက်တစ်ခုကကြတော့တည်င်းကောင်းနောက်တစ်ခုကဒီတကြံ promotion ရှိပါတယ်တကြံ promotion မှာ900ခိုင်နှုန်းကနေပြီးတော့90ခိုင်နှုန်းထိလဲ short ထားပေးတာမို့လို့ဒီချိန်မှာဝယ်တယ်ဆိုရင်အရန်တန်တယ်ပေါ့နော်မိမိတို့ဒီ wish me aroma supply မှာဆိုရင်တော့ရုံ promotion တိတ်မလုပ်ပါဘူးဒီ Christmas New Year မှာတစ်ချိန်နောက်တစ်ခုကကြတော့ဒီလိုမျိုးဒီတကြံမှာတစ်ချိန်ပေါ့နော်ဒီလိုမျိုးတစ်နှစ်လုံးမှာဒီနှစ်ချိန်ပဲလုပ်ပါတယ်ကျန်တဲ့ချိန်ပဲချိန်မှာ promotion မရှိပါဘူးအဲ့တော့ဒီချိန်မှာဝယ်တယ်ဆိုလို့ရှိရင်အရန်တန်ပါတယ်ကိုကအနံ့စာပြီးစမ်းတာမှာမျိုးပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်လည်းအနံ့များဝယ်ထားချင်တာမျိုးပဲဖြစ်ဒီချိန်မှာဝယ်ဖို့ရန်အတွက်အရန်ကို recommend လုပ်ပါတယ်တတာကျေးဇူးပါ